သာသနာတက်ကြရ2558ခုဘောဇာတက်ကြရ1389ခုကဆုံလဇန်14ရက်2015ခုမေလ1ရက်စင်ကာပူနိုင်ငံမုဂ္ဂဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြပဖွဲ့ခွဲအမှတ်1သစ္စာပါရမီဓမ္မရိပ်တာမှာကြီးမူပြီးတော့ကျင်းပပြုလုပ်အပ်သောအကြိမ်140မြောက်ဓမ္မဒါနအထိမ်းမှဖြင့်သုံးရတာတင်တန်းပထမဦးဆုံးနေ့ညနေခင်းအချိန်3နာရီခွဲကနေ4နာရီ3နာရီခွဲကနေ4နာရီခွဲမြတ်စွာဘုရားရှင်အားနမောတတ၃ချိန်ဖြင့်ရှ िख ိုးကြောခဲ့ပြီးဒီနောက်မှာယနေ့အခုမိမိတို့လေ့လာရမည်ညာဥလောဝါဒတရားဒေသနာတော်များကိုမိမိတို့ဤခန္ဓာကိုယ်ဣရိယာပုတ်အစဉ်ပြေသည့်အနေထားသက်သာလွယ်ကူသည့်ပုံစံများဖြင့်ပြုပြင်ပြောင်းလဲပြီးတော့စိတ်အေးချမ်းသာစွာတရားတော်များကိုနာကြားမှတ်သားနိုင်ကြပါပြီ။မြတ်စွာဘုရားရှင်သည်တဲ့ရှင်ရာဟုလာအားငယ်စဉ်တောင်ကြီးကလေးဘဝကနေယဟန္တာဖြစ်တဲ့အချိန်ထိမှန်ကန်သောလမ်းညွန်ချက်ပြတော်မူခဲ့ပါတယ်။ဗာပေးခဲ့လေမှန်ကန်သောလမ်းညွန်ချက်မှန်ကန်ယုံနေမကပါဘူးပြည့်စုံသောလမ်းညွန်ချက်ဘလို့လမ်းညွန်ချက်မျိုးလဲပြည့်စုံသောလမ်းညွန်ချက်နောက်တစ်ခါအသုံးဝင်သောလမ်းညွန်ချက်တဲ့ဘလို့လမ်းညွန်ချက်မျိုးလဲအသုံးဝင်သောလမ်းညွန်ချက်မှန်လဲမှန်မယ်ပြည့်လဲပြည့်စုံရမယ်အသုံးလဲဝင်ရမယ်တဲ့ဒါကြောင့်မလို့ဒီသဘောတရားတွေကိုမိမိတို့လေ့လာလိုက်စားချင့်ကြံပွားများပြီးသည့်အခါမိမိတို့ငကိုယ်တုံးကမသိလို့လောက်ခဲ့မိတာတွေကိုကြိုက်လို့ပြုမှုဆောင်ရွက်နေချက်တွေနိုင်ရှင်ကြည့်ပါတဲ့နိုင်ရှင်တယ်ဆိုတာအမားအမှန်ကွဲပြားစေဖို့နိုင်ရှင်ခိုင်းတာပါတဲ့နောက်တော့ကပြုလုပ်ချက်တွေဟာမှန်ကန်နေခဲ့မယ်ဆိုရင်လည်းပဲကြံစည်မရှိပါဘူးလိုအပ်ခဲ့မယ်မပြည့်မစုံဖြစ်နေခဲ့ရင်တော့ယခုပြောတဲ့အချက်တွေနဲ့ပူပေါင်းပြီးတော့တရားဓမ္မတွေကိုအခုဘဝမှာတွင်လက်တွေ့အသုံးချနိုင်အောင်လက်တွေ့အသုံးချအောင်ကြိုးစားကြပါတရားဓမ္မတွေကိုတဲ့အတိများခဲ့ရင်အမားနည်းမယ်ဆိုတဲ့စကားတိုင်းပဲအတိနည်းခဲ့ရင်တော့အမားကများသွားနိုင်တယ်လောကဥပမာရေမြောင်းနေတဲ့မှာရေမြောင်းဆိုတာရေစီးဆင်းရတဲ့ရေစီးဆင်းကြတဲ့သဘောတရားတန့်ရှင်းနေတဲ့ရေမြောင်းထဲမှာတန့်ရှင်းနေတဲ့ရေဟာစီးသွားမယ်ဆိုရင်မှန်ကန်တဲ့အခြေအနေတည်ရပါပဲအဲဒီရေမြောင်းထဲမှာမိုက်ဒရိုက်တွေနဲ့ပိတ်ဆို့နေမယ်မိုက်ဒရိုက်တွေကြာရောက်နေမယ်ဆိုရင်ရေဟာမမှန်ကန်ကန်လဲစီးဆင်းနိုင်မှာမဟုတ်ပါဘူးစီးပေမဲ့လည်းပဲပိတ်ဆို့တွေနဲ့ပဲစီးဆင်းနေရလေတန့်ရှင်ကောင်းမွန်စွာလဲစီးဆင်းနိုင်မှာမဟုတ်ပါဘူးအမိုက်တွေကြောင့်ရေဟာညစ်ပတ်ရှုပ်ထွေးပြီးပဲစီးဆင်းနေရလိမ့်မယ်တဲ့ဒုနိတုစွာမိမိတို့တရားလမ်းကြောင်းမှာမှန်ကန်တဲ့ကျင့်စဉ်နဲ့မင်္ဂန်နဲ့ကျင့်စဉ်နဲ့စိတ်ထဲဝင်ရောက်ပြီးတော့သူ့တိုင်းသူကျင့်နေမယ်ဆိုရင်တဲ့ရေမြောင်းမှရေတန့်ရေကောင်းစီးသွားတယ်လို့ပါပဲပြဿနာမရှိနိုင်ပါဘူးနေဒါပေမဲ့မပြည့်မစုံတဲ့အဋ္ဌဉဏ်တွေးခေါ်မာတွေနဲ့မိမိတို့စိတ်ထဲမှာပိတ်ဆို့မှုဖြစ်နေခဲ့မယ်ဆိုရင်မိမိတို့လောရက်တွေမှာအဲ့လိုမာတွေပါဝင်နေခဲ့မယ်ဆိုရင်ရေမြောင်းထဲမှာမိုက်ဆို့နေသလိုပါပဲတဲ့ရေတော့စီးချင်စီးလိုက်မယ်
အဲ့ဒီရေဟာတန့်ရှင်းတဲ့ရေကောင်းမွန်တဲ့ရေဖြောင်းဖြောင်းတန်းတန်းနဲ့စီးဆင်းနိုင်တဲ့ရေမျိုးတော့ဟုတ်မှာမဟုတ်ဘူးတဲ့ဒါမှမဟုတ်လမ်းညွန်ချက်တွေမှာမှန်ကန်မှုရှိရမယ်ပြည့်စုံမှုရှိရမယ်လက်တွေ့အသုံးဝင်မှုရှိရလိမ့်မယ်တဲ့တရားလုပ်ငန်းကိုလုပ်နေကြတဲ့ပုဂ္ဂိုလ်များတရားတော့လုပ်ပါရဲ့တရားနဲ့တရားမကျေနပ်ကြရံလိုကြမုန်တီကြကွဲကြရံဖြစ်ကြဒါဆိုရင်တဲ့တရားလုပ်ငန်းမှာခုနပြောခဲ့တဲ့ရေမြောင်းနဲ့မိုက်ကြနေတယ်လို့ပဲမိုက်တွေဆိုးနေတယ်လို့ပဲရေတော့စီးပါရဲ့တန့်ရှင်းတဲ့ရေကောင်းမွန်တဲ့ရေမမကန်ကန်စီးဆင်းတဲ့ရေမျိုးမဟုတ်တော့ဘူးတရားလုပ်ငန်းမှာလည်းပဲတရားလုပ်ငန်းလုပ်ပြီးတော့အဲ့ဒါလိုလောဘတွေမလျှော့နိုင်မနဲ့ဒေါသတွေမလျှော့နိုင်မနဲ့မာနတွေအပြိုင်ဆိုင်အိတ်တာမစ္စရိယတွေဖြစ်နေခဲ့မယ်ဆိုရင်ဒါဟာတန့်ရှင်းတဲ့မှန်ကန်တဲ့ကောင်းမွန်တဲ့ပြည့်စုံတဲ့အခြေအနေတရားမဟုတ်နိုင်ပါဘူးမဟုတ်လည်းမဟုတ်ပါဘူးတဲ့ဒီကိစ္စအရေးကြီးလားမကြီးဘူးလားကြီးပါတယ်မိမိတို့ကမမှန်ကန်ကန်ကောင်းကောင်းမို့မို့ဆိုတာလူတိုင်းဖြစ်ချင်ကြတာကြီးပဲဖြစ်ခဲ့မယ်ဆိုရင်လည်းပဲအလွန်တရာမှကောင်းမွန်ပါတယ်။အဲဒါကြောင့်မလို့အရှင်ရာဟုလာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကမှန်ကန်သောလမ်းညွန်ချက်ပုဂ္ဂိုလ်ရေးမပါဘူး။တိကျသောလမ်းညွန်ချက်ပြည့်စုံသောလမ်းညွန်ချက်လက်တွေ့အသုံးဝင်တဲ့လမ်းညွန်ချက်တွေနဲ့ညွန်ကြားတဲ့အခါအရှင်ရာဟုလာမှာလည်းမူရင်းအားဖြင့်စိတ်ကောင်းကရှိသိကောင်ရှိတဲ့အတွက်ထိုးရာတွေကိုတဲ့ရိုးရိုးတေးတေးလေးလေးစားစားနဲ့လက်ခံပြီးကျင့်သုံးလိုက်တော့ကြောင့်ယဟန်ဖြစ်စဝါမရသေးခင်မှာပဲယဟန်တာဖြစ်သွားရှာတယ်တဲ့ဘယ်တရားနဲ့ယဟန်တာဖြစ်တယ်ဆိုတာတော့နောက်ပိုင်းကျရင်တွေ့လိမ့်မယ်အခုကလေးငယ်ဘဝမှာကလေးတဲကစပြီးရှောင်ရမယ်ကိစ္စလိမ့်လေခြင်းအန်ဆောင်ခြင်းလှည့်စားခြင်းအဲ့ဒါကိုဘုရားကတားမြစ်တော်မူခဲ့တယ်သိစေတော်မူခဲ့တယ်မကောင်းတဲ့သဘောတရားတစ်ခုအနေနဲ့သိရှိစေခဲ့တယ်လိုက်နာကျင့်သုံးစေခဲ့တယ်ရှောင်ကျင်စေခဲ့တယ်နောက်တစ်ခါအသက်အရွယ်ရောက်လာတဲ့အခါမှာအရွယ်ရောက်လာတဲ့အခါမှာအရွယ်ရောက်သူတိုင်းတွေးတယ်အတွေးအရွယ်ရောက်သူတိုင်းကာမဂုဏ်အာယုံခေါ်တဲ့အပျော်တွေကိုခံစားကျင်တဲ့အတွေးအဲ့ဒီအတွေးဝင်လာတဲ့အခါမှာလည်းပဲဒီအတွေးကနေအပျော်တွေအလောက်ကင်နေအဲ့ဒီအထီအောင်မကြီးထွားစေလိုတဲ့ဆန္ဒနဲ့တံမိုးရှိတဲ့ဘဝလေးဆုံးရှုံးနစ်နာသွားမှာဆိုလို့အကြီးအကျယ်ပိတ်ပင်ဓာတ်ရှိတော်မူခဲ့တယ်။ဓာတ်ရှိတဲ့အတိုင်းလည်းပဲရှင်ရာဟုလာဟာနောက်ပိုင်းမှာမြတ်စွာဘုရားကကာမဂုဏ်အယုန်တွေကိုတွေးမိမှာဆိုလို့ညုတ်ကိုရှုပါဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကိုရှုပါလို့ပြောတဲ့အတိုင်းရှုပါတယ်။ဒါအဲ့တော့ရှုမှတ်ပွားများမှုအပေါင်းစုဟာတဲ့နောက်ရက်တွေကြမှာပဲစုပေါင်းပြီးတင်ပြပေးယနေ့တော့အရှင်ရာဟုလာကိုမြတ်စွာဘုရားကစောင့်ရှောက်တော်မူခဲ့တဲ့နှစ်ထပ်ကွန်းစောင့်ရှောက်ချက်ဖြစ်သောအမျိုးသားရေးဘာသာရေးသာသနာရေးကိစ္စကြောင့်နဲ့အဲ့ဒါလေးလည်းပဲမိမိတို့မှန်မှန်ကန်ကန်နားလည်သဘောပေါက်မှုရှိအောင်မြတ်စွာဘုရားဆောင်ရွက်တော်မူခဲ့တဲ့အမျိုးဘာသာသာသနာအကြောင်းမိမိတို့လေ့လာကြရမြတ်စွာဘုရားကသူတည်ထောင်တဲ့သာသနာတော်သာသနာတော်မှာတဲ့ယဟန်တွေကိုရလာတဲ့ဘဝတန်ဖိုးရှိကြောင်းဒုံလဘတရား၅ပါးနဲ့နေ့တိုင်းပဲအတိပေးတော်မူခဲ့ဘောရောပါတော်ဒုံလဘလောကသမိန်မနုဿတဘောဒုံလဘဒုံလဘတတသံပတ္တိပပ္ပဇိတဘောဒုံလဘတတ္တမတဝနံအတိဒုံလဘဒုံလဘတရားဘယ်နှပါးလဲ၅ပါးဖယားတစ္ဆာမံအမှန်တရားသိတဲ့ပုဂ္ဂိုလ်ပေါ်တုံးဖို့ခက်တယ်တဲ့အမှန်တရားသိတဲ့ပုဂ္ဂိုလ်ဘုရားလိုပဲသုံးတာပေါ့သဘောအဓိပ္ပာယ်အပြင်ပြောရင်မှန်မှန်ကန်ကန်သိတဲ့ပုဂ္ဂိုလ်ပေါ်ထွန်းလာဖို့ခက်ခဲတယ်တကယ်အမှန်တရားကိုသိတဲ့ပုဂ္ဂိုလ်ပေါ်လာဖို့တော်တော်ခက်တာတဲ့ဒါကိုပဲဘုရုပ္ပါတော်ဒုံလဘောဘုရားပွင့်ဖို့ခက်တယ်ဘုရားပွင့်ဖို့ဆိုတော့မိမိတို့အများအပြင်ဘုရားကိုဘုရားလိုပဲမြင်ကြတယ်ပုဂ္ဂိုလ်တဦးအနေနဲ့မြင်ကြတယ်သဘောတရားရေးရာရပြောရင်အမှန်တရားကိုစစ်စစ်မှန်မှန်နားလည်တဲ့ပုဂ္ဂိုလ်တဦးလို့အဲ့ဒါလိုပြောလို့ရဗုဒ္ဓသစ္စာ၄ပါးသိသူအမှန်တရားသိသူ
နောက်တစ်ခါမနုဿတဘောဒုံဘောလူဖြစ်ဖို့ခဲရင်လည်းလူဖြစ်ဖို့ခဲရင်ဒါလည်းကြည့်ဗောလူတွေမှာအနာရောဂါတွေနဲ့နောက်တစ်ခါကံစိတ်ဥဒ္ဓဟာရအကြောင်းတရားတွေနဲ့ဒီခန္ဓာကိုယ်ကြီးအရှင်ပြည့်တင့်လျော်အောင်ကြည့်ရှုစောင့်ရှောက်ပြီးတော့ယက်တည်ကြရကံမကောင်းအကြောင်းမလားလဲသိနိုင်တာပဲစိတ်ဓာတ်ကြရင်လည်းပဲဘဝဏီကုံချုပ်သွားနိုင်တာပဲညာတိဥဒ္ဓဖောက်ပြန်ရင်တလောတော့မှပဲငလင်းနေလို့မိတွေလောင်းရေတွေမျောအစားရှိသည့်ဖြင့်ညာတိဥဒ္ဓဖောက်ပြန်ရင်လည်းသေသွားနိုင်တာပဲအစားမားရင်လည်းပဲသေသွားနိုင်တာပဲတဲ့ခန္ဓာကိုယ်စောင့်ရှောက်ရတာလွယ်တော့မလွယ်လောက်ဘူးတဲ့အသက်ရှင်ဖို့မလွယ်လောက်ဘူးအသက်ရှင်ဖို့ခဲရင်လည်းအနုတ္တဘောဒုံလဘောဒုံလဘာတ္တတံပတ္တိသရတရားဆိုတဲ့မှန်ကန်တဲ့သဘောတရားတွေကိုယုံကြည်ဖို့ကြတော့လည်းပဲခဲရင်လည်းမှန်တဲ့နေရာမှာယုံကြည်မှုကိုသရတရားလို့ခေါ်တယ်ဟောမျက်စိမိတ်ပြီးတဇွတ်ထိုးတဇောက်ကံယုံကြည်မှုကြတော့ယုံနေတာကိုမိစ္ဆာဒီမောက္ခမှာရင်သောဆုံးဖြတ်ချက်လို့သုံးတယ်အဲ့ဒါကြတော့အဒီမောက္ခဆုံးဖြတ်တာမှာရင်စွာဆုံးဖြတ်မိတာလို့ခေါ်တယ်မှန်ကန်တဲ့ယုံကြည်ချက်ဆိုတာစကလုံးလေးထဲမှာပါတယ်ဒီຢာကိုယုံရင်စိတ်ထဲကကြည်လင်အေးချမ်းပြီးတော့အပူတွေကင်းဝေးနေတယ်ဆိုကြပါစို့ဘုရားယုံတဲ့အတွက်ဘုရားကတတ်ဖို့လည်းမပြောဘူးခိုးဖို့လည်းမပြောဘူးသူကိုယ်တိုင်တတ်လည်းမတတ်ခိုးလည်းမခိုးဘူးဒါဆိုရင်လောကမှာမတတ်မခိုးတဲ့ပုဂ္ဂိုလ်တတ်ဖို့ခိုးဖို့မပြောတဲ့ပုဂ္ဂိုလ်ကိုယုံကြည်ရတာစိတ်ချမ်းသာတာပေါ့တတ်တဲ့ခိုးတယ်ဆိုတဲ့လုပ်ငန်းဒါကိုယုံကြည်နေတယ်အဲ့ဒီလုပ်ငန်းကိုယုံကြည်နေရင်ဘယ်စိတ်ချမ်းသာလဲစိတ်တရားပူလောင်ပင်မလှုပ်ရှားနေရဒါကြောင့်မှန်ကန်တဲ့အရာကိုယုံကြည်မှုဟာယုံနေစိတ်ကလည်းကြည်လင်အေးချမ်းတယ်ဒါကြောင့်မလို့သရတရားလို့သုံးတယ်ဘုရားတရားသံဃာကံကံနဲ့အကျိုးတရားမှန်တရားတွေကိုယုံကြည်တဲ့အတွဲတဲ့စိတ်ကအေးချမ်းမှုရတယ်ဆိုရင်အဲ့ဒါတထာတရားအဲ့ဒါလို့သရတရားနဲ့ပြည့်စုံဖို့လည်းခဲရင်တယ်တဲ့နောက်တစ်ခါယဟန်ဖြစ်ဖို့ခဲရင်တယ်တဲ့ယဟန်ဆိုတာစွန့်လွတ်ပြီးတော့ထွက်ခွာရတဲ့ပုဂ္ဂိုလ်တွေလောကအတိုင်းဝိုင်းကိုဆွန့်လွတ်ပြီးတော့ထွက်ခွာရတဲ့ပုဂ္ဂိုလ်တွေဒါကိုဘိက္ခုလို့ခေါ်တယ်။အဲလိုယဟန်ဘဝလည်းပဲရခဲ့တယ်ဆွန့်လွတ်ပြီးထွက်ခွာနိုင်မှုဆိုတဲ့အခြေအနေမျိုးကလည်းပဲရခဲ့တယ်။နောက်ဆုံးတရမတဝနံအတိတုံလပံသူတော်ကောင်းတရားတဲ့သူတော်ကောင်းဆိုတာစိတ်ကောင်းလည်းရှိဉာဏ်လည်းရှိရင်သူတော်ကောင်းလို့ခေါ်တယ်။တော်လည်းတော်တယ်ကောင်းလည်းကောင်းတယ်စိတ်ကောင်းရှိရင်အကောင်းဆိုတဲ့သကလုံးကိုယူတယ်။ဉာဏ်ရှိရင်တော်တယ်ဆိုတဲ့သကလုံးကိုယူတယ်။နှစ်ခုပေါင်းလိုက်တော့တော်လဲတော်ကောင်းလဲကောင်းတဲ့သူဆိုတော့ဒါကိုတော်ကောင်းသူလို့မခေါ်ဘဲနဲ့သူ့ကိုရှေ့ရထားလိုက်တော့ဘာဖြစ်သွားလဲ။သူတော်ကောင်းမှန်တကယ်ဆိုရင်ချောမောပြေပြေအောင်သူတော်ကောင်းလို့ရေးတာပြောကြတာ။တဘာဝအဖြစ်ပြောရင်တော်လဲတော်ကောင်းလဲကောင်းတဲ့သူတော်ကောင်းသူဆိုရင်စီလျော်မှုမရှိတဲ့အတွက်ကြောင့်စကလုံးပြေပြေအောင်သူတော်ကောင်းလို့ခေါ်တာဒီပုဂ္ဂိုလ်ဟာဒီလူဟာတော်လဲတော်တယ်ကောင်းလဲကောင်းတယ်တော်တာကဉာဏ်ရှိလို့ကောင်းတာကစိတ်ထားကောင်းမွန်လို့နှစ်ခုပေါင်းလိုက်တော့သူတော်ကောင်းအဲ့သူတော်ကောင်းနေရဲ့ပြောတဲ့စကားအမှန်တရားလည်းပဲနာကြားတာခဲရင်တယ်တဲ့အဲ့ဒါကိုနေ့တိုင်းဘုရားကထောက်ပြသိတ္တံဘိုးရှိတာပဲတဲ့အခုယဟန်တွေကိုဘုရားကအဲ့ဒါလေးထောက်ပြပြီးသင်တို့ကဘုရားနဲ့လည်းကြုံနေရတယ်သူတော်ကောင်းတရားနဲ့လည်းပဲကြုံနေရတယ်ယဟန်ဘဝလည်းရနေတယ်လူလည်းဖြစ်တယ်ယုံကြည်မှုတရားတရားနဲ့လည်းပဲနေထိုင်ရတဲ့ပုဂ္ဂိုလ်များဖြစ်တော့ကြောင်းအဲ့ဒါအမြဲတမ်းနှလုံးသွင်းတာတဲ့တန်ဖိုးရှိတဲ့ဘဝလို့ခေါ်တယ်ခဲ့ဒါဆိုရင်လူတွေဟာတဲ့လူတိုင်းလူတိုင်းဟာတဲ့တဘာဝအဖြစ်ပြောရင်အကုန်တန်ဖိုးရှိတဲ့လူတွေဘာကြောင့်လဲလူဘဝရလာတာကုသိုလ်ကံကောင်းမှုကြောင့်ရလာတာအကုသိုလ်ကြောင့်လူဖြစ်တယ်ဆိုတာမရှိဘူးကုသိုလ်ကောင်းမှုကံကြောင့်လူဖြစ်လာတာဒါကြောင့်မလို့ပဲလူတွေဟာသာဝနေရေကျမ်းမာရေးတွေမှာဟောအကုသိုလ်ကောင်းတွေထဲစာရင်ချမ်းသာဒုက္ခရကြတယ်အကုသိုလ်ကောင်းတွေဆိုတာငရေတရိษံပြိတ္တာအတုရကဲအနိစ္စဆုံးတရိษံကိုကြည့်တရိษံမှာအစာလည်းပဲမချမ်းသာဘူးအကောင်းမှုမှမမရှိပဲကောင်းမှုမှမမသိပဲအနေလည်းပဲမချမ်းသာဘူးကောင်းမှုမရှိဘူးကောင်းမှုမသိဘူးအဝတ်လည်းပဲမချမ်းသာဘူးအဝတ်လည်းမရှိကြဘူး
ဒါကြောင့်မလို့တိရစ္ဆာန်နဲ့လူဟာသာဝဏေရဲ့ကျမ်းမာရေးတွေမှာအကောင်းဆုံးအများကြီးกว่าဘာဖြစ်လို့กว่าလဲတဲ့အကျိုးတရားဆိုတာအကြောင်းကနေဖြစ်လာတာကြီးပဲအကျိုးတရားဘယ်ကဖြစ်လဲအကြောင်းကနေဖြစ်တာအပင်မရှိဘဲနဲ့အတီးတီးလာမတီးဘူးတဲ့အတီးကအကျိုးတရားဆိုရင်အပင်ကအကြောင်းတရားပဲဒါကြောင့်မလို့ကောင်းကျိုးတွေရနေတဲ့လူတွေဟာတဲ့ဘာအကြောင်းကြောင့်လဲကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကြောင်းကိုစာပေရပြောရင်ကုသိုလ်လို့ခေါ်တယ်ကုသိုလ်ကောင်းမှုကြောင့်ကုသိုလ်ဒီဥသောအကြောင်းကြောင့်လူဘဝရတာဒါကြောင့်မလို့လဲကောင်းစားနေကြတယ်လူတွေအဲ့ဒါလို့ကောင်းတဲ့ဘဝဟာတန်ဖိုးအဖြစ်တတ်မှတ်မယ်ဆိုရင်ကောင်းတဲ့အတွက်ကြောင့်တန်ဖိုးရှိကောင်းတဲ့အတွက်ကြောင့်တန်ဖိုးရှိငယ်ဒီနေရာမှာလူဆိုရင်လူမှန်သမျှအကုန်ကုသိုလ်ကောင်းမှုကြောင့်ပဲဖြစ်ရတာတဲ့လူတိုင်းတန်ဖိုးရှိပါတယ်အေးတန်ဖိုးရှိတဲ့ဘဝကိုမှန်ကန်တဲ့လမ်းညွန်ချက်နဲ့ကုသိုလ်ကောင်းမှုတွေနဲ့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပို့ပြီးတော့တန်ဖိုးရှိမှန်ကန်တဲ့လူဘဝမှန်ကန်စွာနဲ့ဖြစ်ပေါ်ခွင့်ရတယ်ကုသိုလ်ကြောင့်လူဖြစ်လာတဲ့လူဘဝမှာကုသိုလ်စိတ်မမွေးဘဲနဲ့အကုသိုလ်စိတ်တွေမွေးနေရင်တတ်တယ်ဖြတ်တယ်လိမ့်နေခိုးတယ်ဆိုရင်မှားသွားပြီသူကကောင်းတဲ့ကံကြောင့်ကောင်းကောင်းရလာတဲ့ဘဝကိုကောင်းမွန်စွာအတုံးပြုမှုမရှိတဲ့ပုဂ္ဂိုလ်တဲ့ကောင်းမွန်စွာအတုံးပြုမှုမရှိတဲ့ပုဂ္ဂိုလ်ဆိုကြပါစို့အခုစင်ကူနိုင်ငံရောက်လာတော့မိမိတို့တိုက်ခန်းလေးတွေကောင်းကောင်းနဲ့နေရဒေဒေရာရာဖုံလေးမိုက်လေးလဲခြင်းပြီးတော့တန်တန်ရှင်းရှင်းနေရင်နေလို့ရတချို့မိုက်ကန်းတဲ့ပုဂ္ဂိုလ်တွေဟာအကျိုးမရှိအလုပ်တွေပြုလုပ်တတ်ကြဥပမာကွန်စားတဲ့သူတွေပေါ့အရင်မရအဖမရကွန်စားပြီးတော့အဲ့ဒီတန့်ရှင်းလာတဲ့တိုက်ခန်းမှာဟိုထွေးဒီထွေးထွေးထားရင်ဒါလည်းသူတို့နေလို့တော့ရမှာပေါ့ဒါပေမဲ့သူတို့ကောင်းမွန်စွာအသုံးပြုရာမရောက်ခဲနဲ့မကောင်းသဖြင့်အသုံးပြုရာရောက်တယ်တဲ့အဲ့ဒါလူတွေပြုလုပ်နေတာလဲကြားရတယ်ဒီမှာအဲ့တော့ဆိုလိုတာကောင်းမွန်တဲ့လူဘဝရရင်ထိုက်ထိုက်တန်တန်ကောင်းကောင်းမို့မို့နေတဲ့သူတွေကောင်းမှုကုသိုလ်နဲ့နေတဲ့သူတွေရှိလားမရှိဘူးလားရှိတယ်လူပိသတယ်လို့ခေါ်တယ်လူဘဝရပြီးတော့ကုသိုလ်ကောင်းမှုကြောင့်လူဘဝရလာတာကိုဂယုမဆိုင်ဘူးသတိမထားဘူးသိလည်းမသိကြဘူးအယူအလွဲမှားတွေနဲ့တပြတ်လိန်ကောက်ခိုးဝဲကောင်းမွန်တဲ့တိုက်ခန်းလေးမှာကွန်စရွေးတွေတွေးဘလဘဝညစ်ပတ်ရှုပ်ပွားပြီးတော့လူနဲ့တရိษံမချာနေတဲ့အဲ့ဒါလို့သဘောတရားလို့တဲ့လူဘဝကောင်းကောင်းမွန်မွန်ရထားတဲ့လူဘဝကောင်းမွန်စွာအသုံးမချတဲ့အကုသိုလ်ကောင်းနေလဲရှိလားမရှိဘူးလားရှိတယ်တဲ့ကဲအဲ့တော့ဖခင်ကအဲ့ဒီလိုတန်ဖိုးရှိတဲ့ဘဝတတိယစီဖို့နေ့စဉ်နဲ့အမျှဒုံလဘတရားဟောတယ်ဒါကြောင့်မူရင်းခြေခံအားဖြင့်လူသားအားလုံးသည်လူကောင်းမှုကုသိုလ်ကံကြောင့်ရောက်လာတာကောင်းတဲ့ဘဝတွေအဲ့ဒီပြစ္ဆုတ်ပံမှာတော့နေထိုင်တဲ့အခါမှာလူပိသအောင်နေတဲ့လူလည်းရှိတယ်လူမပီတာတဲ့အကုသိုလ်ကောင်းတွေလည်းရှိလားမရှိဘူးလားရှိတယ်ဒီနေရာမှာတဲ့မိမိတို့နားလဲသဘောပေါက်အောင်မယ်အချက်ဟာလူမှန်သမျှဟာအကုန်ကုသိုလ်ကံကြောင့်ဖြစ်ပေါ်လာတာမို့လို့ဓာန်တူအခွင့်အရေးရှိပါတယ်ဘာအခွင့်အရေးလဲဓာန်တူအခွင့်အရေးအဲ့ဒါကိုလူအခွင့်အရေးလို့ခေါ်တယ်သူကောင်းကောင်းနေဖို့ကောင်းကောင်းစားဖို့ကောင်းမှုကုသိုလ်ရဲ့အကျိုးပေးကောင်းမွန်စွာနေထိုင်ရဖို့အခွင့်အရေးရှိပြီးသားပဲတဲ့လူဝတ္ထိဆံမမဟုတ်ပဲအေးဒါပေမဲ့တို့ရောတို့ကောင်းကောင်းမွန်မွန်မနေတာတော့မတတ်နိုင်ဘူးကောင်းမွန်စွာနေထိုင်နိုင်ခွင့်ရှိရင်ဒါလူအခွင့်ရေးခေါ်အဲ့တော့လူတွေဟာတဲ့ကုသိုလ်ကံကြောင့်ဖြစ်ပေါ်လာတာမလို့လူအလုံးအတူတူပဲဖြစ်နေလို့အလုံးဟာဆွေမျိုးတွေကြီးပါပဲတဲ့ဘာလို့ခေါ်လဲဆွေမျိုးတွေကံဒီဟူသောမျိုးတူကြဘာတူလဲကုသိုလ်ကံဒီဟူသောမျိုးတူကြဘာပုဂ္ဂိုလ်မှခွဲခြားလို့မရဘူးအေကုသိုလ်ကံမျိုးတူကြတယ်ကုသိုလ်ကံမျိုးတူတဲ့အတွက်အကုန်လူသားအလုံးဟာကိုယ့်ရဲ့မိဘညီကိုမောင်နှမဆွေမျိုးအတိုင်းဝိုင်းမိသားစုလိုပဲတဲ့ဒါပေမဲ့ဆိုရပါစို့မိသားစုတစုမှကလေးလေးတယောက်မွေးလာတဲ့အခါအဲ့ဒီကလေးလေးဟာမိသားစုထဲမှာလူနေနဲ့တော့မွေးလာတာသို့တော့ကြက်မပြည့်ဘူးယူတူတူပေါ်တော်တော်နဲ့တငယ်နာနဲ့ကြက်မပြည့်တဲ့အခါကျတော့ပေါ်ပစ္စည်းဖြည့်စီဒီပစ္စည်းဖြည့်စီဟိုလူဒုက္ခပေးဒီလူဒုက္ခပေးအဲ့ဒီကလေးအိမ်မှာထားလို့ရလားအိမ်မှာထားလို့ရသေးလား
မရတော့ဘူး။အော်ယူချောင်ချောင်ပေါ်တော့တော့မကောင်းတဲ့ကလေးမလို့ပို့ဆေးုံဆေးကံပို့ပြီးယူထောင်ဖြစ်ဖြစ်ပို့ပြီးတော့ထားရတယ်။အတူနေလို့ရလားမရဘူး။မိသားစုတော့ဟုတ်လားမဟုတ်လား။လူလည်းဟုတ်လားမဟုတ်လား။မိသားစုတော့ဟုတ်တယ်တဲ့။ဒါပေမဲ့အတူနေလို့တော့မရဘူး။မရတဲ့အတွက်သူ့ကိုအဲ့ဒီနေရာပို့ထားသူ့နေရာနဲ့သူဘယ်နေရာလဲသူ့နေရာနဲ့သူပို့ထားကိုယ်အိမ်ကမွေးလာတဲ့အဲ့ဒီကလေးသူခမရယူတူတူပေါ်တော်တော်ဆိုတော့သူ့နေရာတာပို့လိုက်တာကိုကသူ့အပေါ်မှာစိတ်ဆိုးလားဆိုရင်မဆိုးပါဘူးဒီကလေးကိုတဲ့မကောင်းတဲ့ရိုင်းတဲ့ဓာတ်တွေပြောဆိုဓာတ်တွေပြစ်ပယ်တာတွေပြုလုပ်ချင်သလားလို့မေးရင်လည်းပဲကို့မိသားစုဆိုတော့လှုပ်ရက်လားမလှုပ်ရက်ဘူးလှုပ်ချင်လားမလှုပ်ချင်ဘူးလှုပ်နိုင်လားမလှုပ်နိုင်လှုပ်ဖို့လဲလိုလားလှုပ်ဖို့လဲမလိုသို့တော်အတူနေလို့ရလားမရဘူးဒါကယူတဲ့နှမ်းနဲ့ယောဂနဲ့ဖြစ်နေတဲ့ကလေးအဲယူနှမ်းတော့မဟုတ်ပါဘူးမွေးလာမိသားစုကတိတ်ဆိုးတာတိတ်ဆိုးတာတခါတည်းဓာချင်းချင်းလိုက်ဒုတ်ချင်းချင်းလိုက်ထိုးမယ်တတ်မယ်ခုတ်မယ်လှုပ်လိုက်လည်းပဲညစ်လိုက်မိမိတို့ကိုမျိုးမျိုးဒုက္ခပေးတဲ့သားဆိုသမီးဆိုအကယ်၍များမိသားစုတွေရောက်လာရင်အတူနေလို့ဖြစ်သေးလားဖြစ်ပါဘူးအတူနေလို့မဖြစ်တော့ဘယ်ပို့ပါလဲသူကြတော့အချုပ်ခဲပို့ထားဘယ်ပို့ပါလဲသူ့နေရာနဲ့သူထားမယူကောင်းလည်းမကောင်းဘူးယူတူတူပေါ်တော်တော်ဆိုရင်ယူနေရာထားသိဆိုးွားတဲ့ကြမ်းတမ်းတဲ့ပုဂ္ဂိုလ်ဆိုရင်သူနဲ့တန်တဲ့နေရာမှာထားတယ်အဲ့ဒါလို့ထားတော့မိသားစုတော့မိသားစုပဲသူ့ဘော်တော့မမုံဘူးသူ့ဘော်တော့ဒုက္ခမရောက်စေချင်ဘူးဒါပေမဲ့သူနဲ့လည်းအတူနေလို့မရတော့အဲ့ဒါလို့ထားထားပြီးတော့သူ့ဘာသာသူနေပါစေဘောတဲ့ကိုကသူတို့နဲ့လည်းစကားပြောလို့စိတ်မရှိဘူးအတူတကွာနေလို့လည်းပေါင်းတင်ဆက်ဆံလို့လည်းအဆင်မပြေဘူးအဲ့ဒီသဘောတရားတွေဟာတဲ့လူလောကမှာရှိလားမရှိဘူးလားအဲ့တော့အဲ့ဒီအခြေခံလေးမှတ်ထားလူတိုင်းလူတိုင်းကုသိုလ်ကောင်းမှုကြောင့်ဖြစ်လာတာမို့လို့လူတိုင်းစီတဲ့ကုသိုလ်မျိုးအားဖြင့်ဆွေမျိုးတွေကြီးပဲကုသိုလ်မျိုးအားဖြင့်ဘာတော်လဲဆွေမျိုးတွေအဲ့ဒီဆွေမျိုးတွေထဲမှာတချို့အယူဝါဒလွဲမှားလို့ရက်ဆက်ကြမ်းကြုတ်တဲ့ဘာသာယူဝါဒပုံကိုယ်တွေရှိလားမရှိဘူးလားအဲ့ဒါကုဆွေမျိုးတွေကုသိုလ်ကံနဲ့ဆွေမျိုးတော်တယ်သို့တော့သူတို့နဲ့အတူနေလို့တော့မရဘူးသူတို့နဲ့အတူနေလို့မရဘူးသူတို့ပဲပို့ရမလဲသူ့နေရာနဲ့သူနေပါစေတဲ့စကားလည်းမပြောနဲ့ရောင်းဝယ်ဖောက်ကားပြောဆိုပေးကန့်ကြွေးမွေးမပြုတ်လုံးနဲ့တဲ့လူတော့လူပဲတဲ့မိသားစုတော့မိသားစုပဲအတူလုံးလုံးနေလို့မရဘူးစကားပြောလို့လည်းမရတဲ့အတွက်ဘယ်လိုထားရမလဲသူ့နေရာနဲ့သူထားရတယ်တဲ့ကဲဒီတော့အဲ့ဒီသဘောတရားမှတ်ထားပါတဲ့ဘသူဘသူအပေါ်မှာမိသားစုဆိုတာယူယူနန်းနန်းဆိုးဆိုးကန်းကန်းမုံနီးတယ်ဆိုတာဖြစ်လားမဖြစ်ဘူးမမုံ냐ဒါပေမဲ့မမုံပေမဲ့အတူနေလို့တော့ရလားမရဘူးဒုနိတုသာပဲကမ္ဘာလောကကြီးမှာလူသားအားလုံးကုသိုလ်မျိုးကြောင့်ဖြစ်လာတာကြီးပဲဆွေမျိုးတွေသို့တော်တဲ့ပြစ္ဆုတ်ဘဝမှာယူဝါဒမတူမျှတဲ့အတွက်ရက်ဆက်ကြမ်းကြုတ်တဲ့ဘာသာယူဝါဒပုဂ္ဂိုလ်တ attva တွေရှိတယ်သူနေရာနဲ့သူနေပါစေစကားလည်းမပြောနဲ့ရောင်းဝယ်ဖောက်ကားခြင်းလည်းမလုပ်နဲ့ပေါင်းတင်ဆက်ဆံခြင်းလည်းမပြုတ်လုံနဲ့တဲ့ရှောင်လိုက်ပါတဲ့တိတ်ဆိုးတဲ့ကောင်ချုပ်တဲ့ထဲ့ပြီးကိုမသွားတွေးတော်တယ်လို့ပဲဒီကြလေးထားပေးလိုက်ပါအရှင်ပြေလားမပြေဘူးလားပြေတယ်ပြဿနာဖြစ်နိုင်လေလားမဖြစ်နိုင်ဘူးအဲယောဂတော်ကနေရင်တော့ကိုကပြဿနာမဖြစ်ပေမဲ့သူနှိပ်ဆက်တဲ့အတွက်ကိုအသက်ထွက်သွားနိုင်တယ်တဲ့တော့မလို့အဲ့ဒါမှတ်ထားပါတဲ့ဖခင်ရဲ့အယူဝါဒဟာအဲ့ဒါပဲတဲ့လူအားလုံးကိုကုသိုလ်မျိုးခြင်းပဲသူကတူနေတဲ့အတွက်လူကိုလူလို့ပဲကြည်ပါတယ်လူကိုဘယ်လိုကြည်လဲလူလို့ပဲကြည်ဒါပေမဲ့ဖခင်ကကြည်လို့ရတဲ့သူပဲကြည်တာကြည်လို့မရတဲ့သူဆိုသူကြည်လည်းမကြည်ပြောလည်းမပြောဘူးတဲ့မေတ္တာတော့မပြတ်ပါဘူးတဲ့မေတ္တာမပြတ်ဖဲနဲ့သူ့သဘောတိုင်းသူနေပါစေဆိုပြီးတော့အဲ့ဒါလို့ထားပါတယ်မေတ္တာမပြတ်သူ့နေရာနဲ့သူနေပါစေမိသားစုထဲမှာခုနပြောခဲ့တဲ့ပုံကမျိုးပါလာရင်ကိုမုံလားမမုံဘူးကိုဆွေမျိုးကိုဒါပေမဲ့တူနေလို့လည်းရလားမရဘူးအဲ့ဒီသဘောတရားနှလုံးသွင်းတာဘယ်သူကမှယံမလို့နဲ့တဲ့မြစ်တာထားကုသိုလ်မျိုးချင်းတူတဲ့အတွက်ကြောင့်သို့တော်လည်းပဲအတူတူတော့အပေါင်းအသင်းနေထိုင်မှုမပြုတ်လို့နဲ့မနေနဲ့တဲ့မ
မခေါ်နဲ့မပြောနဲ့စီးပွားရေးရရောင်းဝယ်တွေမလုပ်ကြနဲ့စကားတွေမပြောကြနဲ့ပေါင်းသင်းဆက်ဆံမှုတွေမပြုလုပ်ကြနဲ့အဲ့ဒီဥပမာလေးနဲ့လောကတဘာဝမိမိတို့နေထိုင်ကျင့်သုံးကြမယ်ဆိုရင်ကိုယ်မျိုးကိုစောင့်ရှောက်ပြီးသားပဲကိုကဘာမျိုးလဲကုသိုလ်မျိုးကုသိုလ်မျိုးကောင်းတဲ့ပုဂ္ဂိုလ်ချင်းချင်းပေါင်းကြမယ်မကောင်းတဲ့ပုဂ္ဂိုလ်မကောင်းဘူးဆိုရင်ဘာမျိုးကိုစောင့်ရှောက်တာလဲကုသိုလ်မျိုးကိုစောင့်ရှောက်တာတဲ့ကုသိုလ်ကောင်းမှုနဲ့ပဲနေမယ်ကုသိုလ်ကောင်းမှုရှိတဲ့သူတွေနဲ့ပဲပေါင်းမယ်ဆိုရင်ဒါဘာစောင့်ရှောက်တာအမျိုးကိုစောင့်ရှောက်တာဘာမျိုးလဲကုသိုလ်မျိုးလူဟာဘာကြောင့်ဖြစ်ပေါ်လာတာလဲကုသိုလ်ကြောင့်ဖြစ်ပေါ်လာတာအဲ့ဒီမူရင်းအခြေခံကိုဆွဲကြိုင်တာကိုယ့်ရဲ့မျိုးဟာဘာမျိုးဆိုတာသိရကိုယ့်မျိုးကကုသိုလ်မျိုးတဲ့ဘုရားကအဲ့ဒါကိုနားလေသဘောပေါက်တော်မူတဲ့အတွက်ကြောင့်လူမှန်ရင်လူမှန်သမျှကိုသူကမျိုးတုဆိုပြီးတော့ဘယ်သူ့ကိုမှမပြစ်ပယ်ပါဘူးသူ့ကိုဒုက္ခပေးနေတဲ့ဒေဝဒါနဲ့ရာဟုလတဏ္ဍာနဲ့ပဲထားပါတယ်တဲ့ဘာတောင်လဲအမျိုးတော်လို့အမျိုးတူလို့အေးဒါပေမဲ့သူတို့ပြုတ်လုတဲ့ကံအားလျော်စွာသူ့နေရာနဲ့သူတော့ထားတယ်ရာဟုလကိုစောင့်ရှောက်လို့ရတော့စောင့်ရှောက်တယ်ဘာနဲ့စောင့်ရှောက်လဲတရားဓမ္မနဲ့မှန်ကန်တဲ့လမ်းညွှန်ချက်တွေနဲ့စောင့်ရှောက်တယ်ဒေဝရတ်ကိုစောင့်ရှောက်လို့မရတော့မစောင့်ရှောက်ဘူးဘာဖြစ်လို့လဲစောင့်ရှောက်လို့မှမရပဲဘုရားကဒေဝရတ်ပေါ်မုန်းလားမမုန်းပါဘူးသိသေးချာချာသိတဲ့ပုဂ္ဂိုလ်ဖြစ်တော့ကြောင့်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တော့ကြောင့်ဒါကြောင့်မလို့တလောကလုံးအပေါ်မှာမိမိတို့ကအဲ့ဒီသဘောနဲ့ကြည့်ရမယ်အတူနေလို့မရတဲ့ပုဂ္ဂိုလ်တွေရှိတယ်စကားပြောလို့မရတဲ့ပုံစံတွေရှိတယ်လက်ကြည့်เสียမလို့တဲ့ပုံစံတွေရှိတယ်ဒါပေမဲ့မုံဒီခွင်းတော့မရှိဘူးတဲ့မုံနဲ့ဆိုလို့ရှိရင်တော့ကိုမျိုးပြောက်သွားလိမ့်မယ်မုံနာကကုသိုလ်လားအကုသိုလ်လားအကုသိုလ်တဲ့အဲ့ဒါကိုမျိုးပြက်လိမ့်မယ်အဲ့တော့မျိုးပြက်ရင်အတူတူဖြစ်သွားမှာပဲဒါကြောင့်သူများဘက်ကကိုမိသားစုထဲမှာတဲ့အတိညာနဲလို့ညာရင်ညာသွေးနှိမ့်လို့ယူယူကန်းကန်းအာအာဆိုးဆိုးမိုက်မိုက်မုံဒီเสียမလိုဘူးတဲ့သို့တော်အတူလဲနေလို့မရဘူးသူနေရာသူပို့ထားပြီးတော့ရှင်းရှင်းလင်းလင်းပဲနေထိုင်ကြပါတဲ့ကဲဟုတ်ပြီအမျိုးကိုစောင့်ရှောက်ပါဆိုတာဘာမျိုးစောင့်ရှောက်ခိုင်းတာလဲကုသိုလ်မျိုးကိုစောင့်ရှောက်ခိုင်းတာကုသိုလ်စောင့်ရှောက်ရင်လူကိုစောင့်ရှောက်တာနဲ့အတူတူပဲညှို့ခွင့်ရေဟာကုသိုလ်ကောင်းမှုကြောင့်ကောင်းတဲ့ခွင့်ရေတွေရရလိမ့်မယ်ဒီနိုင်ငံမှာနည်းနည်းအကဲခတ်ကြည့်ဒီနိုင်ငံကသူတို့လူမျိုးသူတို့စောင့်ရှောက်လားမစောင့်ရှောက်ဘူးလားစောင့်ရှောက်တယ်အကောင်းနဲ့စောင့်ရှောက်တာလားအဆိုးနဲ့စောင့်ရှောက်တာလားအကောင်းနဲ့အကောင်းမှန်သမျှကောင်းကောင်းမွန်မွန်ရရှိခြင်းနဲ့စိတ်နဲ့စောင့်ရှောက်ကြတယ်တဲ့အဲ့ဒီအကြောင်းလေးနောက်ပိုင်းကျရင်တွေ့လိမ့်မယ်လောကနဲ့နိဗ္ဗာန်ဆိုပြီးတော့ကောင်းစဉ်လေးနဲ့လောကလည်းရှိတယ်နိဗ္ဗာန်လည်းရှိတယ်မိမိတို့ဘဝမှာမိမိတို့ရထားတဲ့ခန္ဓာနဲ့မိမိတို့ပေါင်းသင်းဆက်ဆံနေရတဲ့ပတ်ဝန်းကျင်နှစ်ခုရှိခန္ဓာကိုယ်နဲ့ပတ်ဝန်းကျင်ရှိသလိုခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့လွတ်မြောက်ရနိဗ္ဗာန်ဆိုတဲ့တုံညတဓမ္မတစ်ခုရှိတယ်နောက်တခါပေါင်းသင်းဆက်ဆံရတဲ့ပဝန်းကျင်ကြည့်ပြီးတော့လောကမှာထားမဲ့တရားဓမ္မလောကနဲ့ပတ်သက်တဲ့တရားဓမ္မနိဗ္ဗာန်နဲ့ပတ်သက်တဲ့သဘောတရားနှစ်မျိုးရှိခန္ဓာကိုယ်နဲ့ပဝန်းကျင်ရှိသောကြောင့်လောကနဲ့နိဗ္ဗာန်ဆိုပြီးတော့ဒီရှင်ရာဟုလာကိုဟောခဲ့တဲ့တရားတော်တွေထဲမှာဘုရားလမ်းညွှန်ချက်တွေရှိခဲ့ဒါတွေကနောက်ရကြရင်သိရလိမ့်မယ်အခုလောလောဆယ်ဘုရားကအမျိုးအစောင့်ရှောက်တဲ့ဘာအမျိုးလဲကုသိုလ်မျိုးဩဃတတဝါပါလားမပါဘူးဘာမှမပါဘူးเนาะအခုလူတွေသတ်မှတ်ထားတဲ့မြမပြီမှာဆိုရင်တိုင်းရင်းသားလူမျိုးတွေအကြောင်းမပါဘူးခင်ဗျာနောက်တခါကဘာမှသတ်မှတ်ထားတဲ့တရုတ်တွေကလားတွေဟောအင်္ဂလိပ်တွေပြင်သစ်တွေအစရှိတဲ့အမျိုးတွေဘာမှမပါဘူးဒါပေမဲ့အားလုံးဒီတဲ့သာဝနေရေးတွေမှာတရိတ်ဆန်တဲ့ကောင်းတဲ့ခွင့်ရေးတွေရနေသောကြောင့်ပါမျိုးကြတော့တူလေကုသိုလ်မျိုးအဲ့ဒီမျိုးတော့စောင့်ရှောက်ခိုင်းတယ်ကုသိုလ်မျိုးကိုတော့စောင့်ရှောက်ကြပါဘာသာကြတော့လည်းပဲဘုရားကဗုဒ္ဓဘာသာလို့သုံးတယ်ဘာလို့သုံးလဲဗုဒ္ဓဘာသာဗုဒ္ဓဆိုတာကခုနပြောခဲ့တဲ့အမှန်တရားကိုသိတာအမှန်တရားကိုသိတဲ့ဘာသာဆိုတာကပြောစကားပေါ့အယူဝါဒတစ်ခုပေါ့အမှန်တရားကိုသိတဲ့အယူဝါဒဆိုတော့အဲ့အမှန်တရားကိုစောင့်ရှောက်ဘာကိုစောင့်ရှောက်လဲအမှန်တရားကိုစောင့်ရှောက်အဲ့ဒါဘာသာကိုစောင့်ရှောက်အမှန်တရားကိုစောင့်ရှောက်ပြီးတော့အဲ့ဒီအမှန်တရားအတိုင်းပဲပြောဆိုအတိုင်းပဲနေထိုင်တာကိုသာသနာလို့ခေါ်တယ်သာသနာဆိုတာအဆုံးအမနားလဲနားထောင်ရတယ်နားကြားတဲ့အတိုင်းလည်းပဲလိုက်ပြီးလောက်ကန်ရတယ်
ကြားထားတဲ့အတိုင်းလည်းပဲလိုက်ပြီးကျင့်သုံးပါဒါဟုသာသနာဘုရားကအဲ့ဒါတော့စောင့်ရှောက်အမျိုးဘာသာသာသနာဆိုတာကုသိုလ်မျိုးနဲ့အမှန်တရားမှန်တရားတိုင်းနေထိုင်ခြင်းအဲ့ဒါကိုပဲအမျိုးဘာသာသာသနာလို့ဘုရားစောင့်ရှောက်ခဲ့ဒါကလည်းကုသိုလ်မျိုးမလို့ကုသိုလ်စောင့်ရှောက်တာမှန်လားမမှန်ဘူးလားမှန်တယ်အမှန်တရားကိုသိတဲ့အတွက်လည်းပဲအမှန်တရားကိုသိအောင်ကြိုးစားအမှန်တိုင်းနေတဲ့အတွက်လည်းပဲမှန်လားမမှန်ဘူးလားမှန်တယ်ဒါဆိုရင်ဘုရားရဲ့အမျိုးဘာသာသာသနာခံယူချက်သိမြင်ချက်ကအဲ့ဒါပဲတဲ့အေးဒါဆိုရင်အခုမိမိတို့ကကိုယ်မျိုးဆိုရင်မြန်မာဘာသာဆိုရင်ဗုဒ္ဓဘာသာသာသနာဆိုရင်လည်းပဲအခုရဟန်းတန်ဃာတော်တွေစပြုပြီးတော့အဲ့ဓာတွေကိုထင်ထားကြတယ်တဲ့ဒါတွေဟာအပေါ်ယံအသွင်ပြင်အနေနဲ့ဟုတ်တယ်ဒါပေမဲ့ဘုရားကဘုရားရဲ့အမျိုးဘာသာသာသနာစောင့်ရှောက်ပုံနဲ့ပြုစုခဲ့ပုံကြတော့တဲ့အခုကြားသိခဲ့ရတဲ့အတိုင်းပဲဒါဆိုရင်ဘုရားကဟောလူမျိုးတွေကိစ္စအခုပြောခဲ့တဲ့မြမတို့ကချင်းတို့ကရင်တို့အဲ့လိုလူမျိုးတွေကိစ္စဘာသာဆိုလဲဗုဒ္ဓဘာသာတော့ဟိန္ဒူတော့အစ္စလာမ်တော့ခရစ်စတီးယန်တော့အဲ့လိုဘာသာတွေကိစ္စသာသနာလို့ခေါ်တဲ့အဆုံးမနဲ့လိုက်နာကျင့်ကြံမှုတွေကိစ္စဘုရားလက်ထက်ကအဲ့ဓာတွေပါခဲ့သလားဆိုရင်အခုလူတွေခုမိမိတို့သတ်မှတ်ထားတဲ့မိမိတို့ထင်တဲ့ပြုလုပ်နေကြတဲ့ဘာသာသာသနာကိစ္စတွေဘုရားလက်ထက်မှာဘုရားကအသုံးမပြုခဲ့ပါဘူးတဲ့။ဘာကြောင့်လဲဆိုရင်မြတ်စွာဘုရားကတာဂီဝင်မင်းမျိုးဘာမျိုးလဲတာဂီဝင်မင်းမျိုးကပိလောပြည်မှာသုဒ္ဓောဒနမင်းနဲ့မေရောမဟာမာယာဒေဝီကနေမွေးဖွားလာတဲ့မျိုးအပြင်ပြောရင်ဗာမျိုးနာဂီဝင်မင်းမျိုးနာဂီဝင်မျိုးအနွယ်ကဲဟုတ်ပြီနာဂီဝင်မျိုးအနွယ်ဖယားစောင့်ရှောက်ခဲ့ပါသလားလို့မေးရင်နာဂီဝင်မျိုးကိုဖယားကမစောင့်ရှောက်ခဲ့ဗာမျိုးကိုစောင့်ရှောက်လဲကုသိုလ်မျိုးကိုပဲစောင့်ရှောက်တကယ်တော့နာဂီဝင်မျိုးဆိုတာကအမှန်မဟုတ်ဘူးတဲ့ကုသိုလ်မျိုးဆိုတာကအမှန်တရားဖြစ်တော်ကြောင့်ဘာကိုစောင့်ရှောက်တာလဲအမှန်တရားကိုစောင့်ရှောက်မှန်တာကိုစောင့်ရှောက်တာတဲ့ဘုရားရဲ့တာဂီဝင်မင်းမျိုးအကြောင်းကိုမိမိတို့ဘုသူဒ္ဓပြည့်သမိုင်းမှတ်တမ်းတွေမှာရေးထားတာရှိဘယ်လိုရှိလဲဆိုတော့ဘုရားလက်ထက်တုန်းကဂါတိတိုင်းနဲ့ကောသလတိုင်းကိုအုပ်ချုပ်တဲ့ကောသလမင်းကြီးဆိုတာရှိကောသလမင်းကြီးဟာစွမ်းရည်ရှိတယ်ညံမရှိဘူးစွမ်းရည်တတ္တိရှိတယ်ညံမရှိရှာညံမရှိတော့ဘုရားနဲ့ပေါင်းနေပေမဲ့ဘုရားကိုကြည်ညိုနေပေမဲ့ဘာတရားမှသူနားမလဲအစာကြီးတယ်လောဘကြီးတယ်ဒေါသကြီးတယ်တရားကတော့မသိရှာဘူးဘုရားနဲ့တော့ရင်းနှီးတယ်အဲ့တော့ဘုရားကနေ့စဉ်သွားနေ့တူဝါသွားစားပြီးတော့ပြီးသွားဘုရားရှိကြဘုရားကတရားကြောင်ပြောသူကငိုက်ဘာတရားမှမရရှာဘူးဒါပေမဲ့ဘုရားကိုတော့သူခင်းရှာတယ်လူလောကစကားရပြောရင်ဘုရားကိုခင်းရှာတယ်ဘုရားထံတော့ခဏခဏသွားတယ်စွမ်းရည်တာရှိတာညံမရှိရှာဘူးဒီတော့ဘာပြဿနာဖြစ်လာလဲဆိုတော့သာဝတိပြည်မှာတထေးကြီးတွေရှိကြဝိသကာရောနာရဘိန်တို့ဝိသကာရောနာရဘိန်တို့ကဘုရားကိုလည်းကြည်ညိုကိုးကွယ်ဘုရားရဲ့တရားတွေလည်းသိတီးတဲ့ခါကျတော့တရားရှိတရားတီးတဲ့ပုဂ္ဂိုလ်တွေအလူဒါနတွေလည်းပြုလုပ်တဲ့အခါယဟန်တန်ဃာတွေကသူတို့စီကြွပျော်လဲပျော်ကြယဟန်တန်ဃာတွေဒီနေ့တစ်ထောင်နှစ်ထောင်အဲ့ဒီလိုသူတို့တောင်းဝန်ယူနိုင်တဲ့အရေးချင်းရှိတဲ့အတွက်ကြောင့်တောင်းဝန်ယူပြီးတော့ဆွနေလူတန်းကြယဟန်တန်ဃာတွေကလည်းတရားနဲ့လည်းယဉ်ဤပုဂ္ဂိုလ်ရေးလည်းယဉ်ဤတော့အဲ့ဒီအိမ်တွေမှာသွန်ကန်ကြွရင်နဲ့အဲ့ဒီမှာပဲသွန်ဖုံပေးကြဒါကိုကောသလမင်းကြီးကအားကြဘုရားနဲ့လည်းယဉ်ကြီးနေတော့ယဟန်တန်ဃာတွေကိုလည်းသူ့စိတ်ထဲကခင်ခင်မင်မင်ရှိတယ်အဲယဟန်တန်ဃာတွေကိုခင်မင်တဲ့ကသူ့နန်းတော်မှာလည်းယဟန်တန်ဃာတွေနဲ့အဲ့လိုစီစီကားကားနေချင်းရှာတယ်ပြီးတော့ယဟန်တန်ဃာတွေဥမာတရားတစ်ထောင်အစားရှိသည့်ဖြင့်ပင့်ပြီးတော့သွန်လောင်းတယ်သွန်လောင်းတော့ယဟန်တန်ဃာတွေကသူ့ကိုမခင်ဘူးမခင်တဲ့အခါသွန်းတော်လူခံပါရဲ့ရလာရင်သ
ူစီကဆုံးလူခံပြီးနာရဘိန်တို့ဝိသကာတို့အိမ်သွားစားကြသွားဖုံးပေးကြအဲ့လိုဖုံးပေးတော့ဘောဓရမင်းကြီးကစိတ်မကောင်းစိတ်မကောင်းပေမဲ့စိတ်မကောင်းပေမဲ့သူဘယ်တတ်နိုင်မလဲဒါသူတို့သဘောယဟန်ကြီးရဲ့သဘောအဲ့ဒီမှာသူကစဉ်းစားတယ်ဘာစဉ်းစားလဲဆိုတော့ဖယားနဲ့ယဟန်ဆိုတာတဲ့ဒါသာဖလိုပဲတဲ့အကယ်၍များငါလည်းပဲဖယားနဲ့ဆွေမျိုးတော်မယ်ဆိုရင်ယဟန်တွေသူ့ကိုခင်မာပဲပေါ့ဒီတော့သူကဘာလုပ်လဲဆိုတော့ဖယားနဲ့ဆွေမျိုးတော်အောင်တာကီဝင်းမင်းနေတဲ့ကတာကီဝင်းမင်းသမီးတူကိုလှန်တောင်းတယ်သူ့ကိုပေးပါသူမိဖယားအရာမှာထားပါမယ်ကောင်းကောင်းမွတ်မွတ်ဂရုစိုက်ပါမယ်အဲ့တော့တာကီဝင်းမင်းမျိုးဆိုတာကဇက်ကြီးတယ်မမာနသိပ်ကြီးတယ်သူတို့မျိုးနွယ်တွေကတဲ့သူတို့မျိုးတွေကသူနဲ့ပဲလှည့်ပြီးယူရတယ်။ပြင်ပကပုံကိုယ်ကိုမယူ။အခုခေတ်လည်းအဲ့လိုသဘောတွေရှိတယ်။ဘာသာတူဘာသာတူယူဆိုတာအဲ့ဒါသူတို့ကအဲ့လိုအစွဲရှိတယ်။သူတို့ရဲ့မျိုးတွေကပဲဥမာညီကောင်မောင်တို့ကတုံးဝွဲလှည့်ပြီးယူကြတယ်။ဒီပြင်သူနဲ့တစ်စိမ့်နဲ့မယူကြဘူး။ဒါကီဝင်မင်းမျိုးတွေကအခုကောသလမင်းကြီးကတောင်းတဲ့အခါမှာသူတို့မပေးခြင်းမပေးခြင်းပေမဲ့ကောသလမင်းကြီးကဂါတိတိုင်းကောသလတိုင်းနှစ်ခုအုပ်ချုပ်တာအရေးချင်းရှိတယ်စစ်တပ်ကလည်းအကြီးရှိတော့သူတို့ကကြောက်လဲကြောက်တယ်ကပိလိုပြည်ကသေးသေးကြောက်တဲ့အခါကျတော့မပေးမဖြစ်လဲပေးရတော့မယ့်အခါမဟာနာမင်းကြီးနဲ့ဝါသဘခတိယဆိုတဲ့ဂျွန်မကနေအဲဂျွန်မကနေမွေးတဲ့ဝါသဘခတိယဆိုတဲ့အဲ့ဒီတာကီဝင်မျိုးနွယ်ပေါ့အဖေဘက်ကပါတယ်အမေဘက်ကမပါဘူးအဖေကတာကီဝင်မင်းဝါသဘခတိယကမာနမင်းကြီးရဲ့အလုတ်ကျွေးကျွန်မတဲ့ကနေပြီးတော့ပေါင်းတင်ဆက်ဆံပြီးပြီးတော့အဲကျွန်မတယောက်နဲ့ပေါင်းတင်ဆက်ဆံပြီးရလာတဲ့တို့ကတော့ကျွန်စင်းရင်ပဲထားတဲ့ရုပ်ရည်ချောမောလာပါတဲ့ငယ်မတယောက်ကိုပေးလိုက်အာကောသလမင်းကြီးကလည်းဘုရားမျိုးဆိုတော့ဘုရားကိုလည်းကြည်ညိုလေးစားခင်မင်နေတော့သူကလည်းအမြတ်တနိုးနဲ့တန်ဖိုးထားပြီးတော့မိဘရားရာမှာထားတယ်ကြီးကြီးကျယ်ကျယ်ပြုစုစောင့်ရှောက်ထားတယ်။အဲမှာသူနဲ့ပေါင်းတင်ပြီးတော့ဝိတ္တုပဆိုတဲ့ကလေးလေးတယောက်၊မွေရောယောက်ျားလေးတယောက်။ယောက်ျားလေးတယောက်မွေတဲ့ကောသလမင်းကြီးကတော့မသိရှာဘူး။ကျွန်မရဲ့သမီးဆိုတာမသိရှာဘူး။သိတံပိုးထားပြီးတော့မြတ်တို့ဒီလိုနဲ့နေလာဝိတ္တုပအသက်အရွယ်ကြီးလာတော့အရွယ်ရောက်လာတဲ့အခါကျတော့သူ့မှာလည်းပဲစွန့်ရည်တတ္တိရှိတဲ့ပုဂ္ဂိုလ်ဖြစ်၊ရည်ချင်းရှိတဲ့ပုဂ္ဂိုလ်တူဖြစ်။ဒါအရွယ်ရောက်လာတဲ့အခါသူကဒီဘက်ကအဖေဘက်ကကောသလမင်းကြီးဘက်တော့သူသိနေတာပေါ့ဒီမှာနေတာအမေဘက်ကတာကီဝင်းမင်းမျိုးနွယ်တွေသူကတွေ့ကျင်သွားကျင်တော့သူ့အမေကိုပူဇာတော့သူ့အမေကဒီအကြောင်းကိုသိတယ်သူကဂျွန်မကနေမွေးလာတာမလို့သူ့သားကိုဟိုကရေးတယူလောက်မှာမဟုတ်ဘူးတံပိုးထားမှာမဟုတ်ဘူးဆိုတာသိတော့မသွားစေချင်ဘူးတားတယ်ဒါပေမဲ့အဲ့ဒါလို့တားလေဟိုကသွားကျင်လေနောက်ပိုင်းကျတော့မတတ်နိုင်ဘူးသွားမယ်ဆိုတော့နာဂီဝင်မင်းမျိုးတွေစီလမ်းအကြောင်းကြားတယ်ဘယ်နေ့ဘယ်ရက်မှလာခဲ့မယ်အဲ့ဒီအခါနာဂီဝင်မင်းတွေကဘာလုပ်ထားလဲသူတို့မှာထုံးစံရှိတယ်အငယ်ကအကြီးကိုယူသေးပေးရတဲ့ထုံးစံအကြီးရဲ့စကားဆိုရင်အငယ်ကမပယ်ရှားဘူးဥပမာအဖြစ်ဖခင်ကနန္ဒမင်းသားကိုမင်္ဂလာဆောင်ကနီးမှသနပရကလျာဏီနဲ့လက်ထက်ခါနီးမှမင်းငါနောက်လိုက်ခဲ့ဆိုဘုရားစကားကဘုရားကအကြီးဖြစ်တဲ့အတွက်နန္ဒမင်းသားမပယ်ရှားရဲဘူးလိုက်သွားတယ်ဟိုကြတော့ဘုန်းကြီးဝတ်ယဟန်ဝတ်လို့ပြောတာဒါလည်းမပယ်ရှားရဲဘူးဟိုမှာမင်္ဂလာဆောင်တော့မဲ့ဆဲဆဲပျော်နေတဲ့ဘဝဒါပေမဲ့အကြီးစကားကိုအငယ်ကမပယ်ရှားတဲ့ထုံးစံရယဟန်ဖြစ်သွားရှာတယ်အောက်တီအောက်တဲ့နဲ့ဖြစ်သွားတယ်ခဲအဲ့တော့ဒါတာကြီးဝင်းမင်းနေရဲ့ထုံးစံဇတ်မျိုးအစွဲအလွန်ကြီးတာသူတို့မျိုးကိုသူတို့အလွန်စောင့်ရှောက်ကြတယ်ကိုယ်မျိုးတဲ့သူများဝင်ရောမှာကိုသူတို့မကြိုက်ကြဘူးဟုတ်ပြီအဲ့ဒီလိုအခြေအနေမျိုးမှာဝိရူပလာမယ်လဲဆိုတော့တာကွေမင်းသားတွေကတိုင်းမင်းနဲ့ကျွန်မရဲ့သားလာတော့မယ်မတတ်နိုင်ဘူးတို့တွေ့ရမှာပဲကဲတွေ့ရမယ်ဆိုရင်ဒီလိုလုပ်ဝိရူပထဲကြီးတဲ့ပုံကိုတွေပဲဟိုဧကန်းဆောင်မှာစောင့်ပြီးတော့ဧခံမယ်ငယ်တဲ့ပုံကိုယ်တွေကတော့ဟိုးတော့ပဲသွားအခြားခြားတွေရှောက်ပြီးတော့ရှောင်တိန်နေကြ
ဘာဖြစ်လို့လဲဆိုရင်ဝိဓရူပကိုအယိုသေးပေးရမှာဆိုလို့သူထဲငယ်တဲ့ကလေးတွေကအကုန်တခြားလွတ်ထားပြီးတော့ဝိဓရူပလည်းရောက်လာတဲ့အခါဧဆောင်ပေါ့ရှင်မင်းတွေကိုမင်းမျိုးမင်းွယ်တွေကိုလက်ခံတွေ့ဆုံတဲ့ဧဆောင်မှာအဲ့ဒီလိုလက်ခံတွေ့ဆုံတဲ့အခါကြည့်လိုက်တော့သူထဲအကြီးတွေကြီးပဲတွေ့ရတော့သူကတွေ့သမျှလူကိုအကုန်ကရော့ ਆ ကရော့သူ့ကိုကရော့မဲ့သူတရားမှမရှိဘူးဒါပေမဲ့သူကဘာမှမဖြစ်ဘူးသူဝမ်းသာတယ်ဆွေမျိုးတွေတွေ့ရတဲ့အခါကျတော့စီစီလုံးလုံးရှိတဲ့အခါကျတော့သူကဝမ်းသာဖြစ်ရမှန်ကိုတော့သူမသိရှာအဲ့ရနေမှာကိစ္စတွေပြီးလို့သူလည်းပြန်သွားရောခုနဇတ်အစွဲကြီးတဲ့အမျိုးစွဲကြီးတဲ့တာကီဝင်မင်းမျိုးတွေကဝိတ္တရူပထိုင်သွားတဲ့နေရာကိုကျွန်မရဲ့သားနေရာဆိုပြီးတော့နွားနို့တွေနို့ရီတွေနဲ့ဆေးကြသူတို့အိန္ဒိယကလားတွေကနို့သိမ့်သုံးတာအဲ့တော့နို့ရီနဲ့ဆေးရင်ပြောင်းနေဆိုပြီးတော့အဲ့ဒါနဲ့ဆေးကြောဆေးကြောပြီးတော့ပြောဆိုနေကြတာပေါ့အတင်းဖြင်းဆေးတဲ့ပုံကိုယ်တွေကဝိတ္တရူပကျွန်မရဲ့သားဒီနေရာကိုပြောင်းဆေးကြောနေရတာအဲ့လိုနဲ့တယောက်တယောက်ပြောနေတဲ့အချိန်ဝိတ္တရူပရဲ့နောက်လိုက်တယောက်ကသူ့လက်နဲ့မေ့ကြံခဲ့လို့အဲ့မှာဓာတ်တို့လန်တို့မေ့ကြံခဲ့လို့ပြန်ယူနေတာနဲ့တိုးရောတိုးတော့သူတို့ပြောတဲ့စကားဟိုကကြားသွားကြားသွားတော့ဩဝိတ္တရူပဆိုတာသူတို့အရှင်သခင်ဟာကျွန်မရဲ့သားဆိုတာသိသွားသတင်းပေါက်ကြားသွားအဲ့တော့လူရဲ့ထုံးစံအတိုင်းပဲအတင်းအဖျင်းဆိုတာသိပြောကြတာကိုအဲ့ဒီသတင်းပေါက်ကြားသွားတော့အဲ့လိုလဲပြောကောဝိဓရူပလည်းသိကျန်တဲ့ပုံကိုယ်တွေလည်းသိနောက်ဆုံးကောသလမင်းကြီးပါသိသွားတော့ကောသလမင်းကြီးကစိတ်ဆိုးတယ်စိတ်ဆိုးပြီးတော့ဘာလုပ်လဲဆိုတော့ဝါသဝခတိယနဲ့ဝိဓရူပကိုຢာဓုချထားလိုက်မိဖုရားຢာကဖြုတ်ပြီးတော့ဟိုကျွန်းနေရာမှာသွားထားအဲ့တော့ဝိဓရူပစိတ်ဆိုးတာပေါ့အကြီးကျယ်စိတ်ဆိုးတာဘယ်သူစိတ်ဆိုးလဲဆိုတော့ဒါကိဝင်မင်းမျိုးတွေကိုစိတ်ဆိုးတာသူစိတ်သိမ့်နာတာစိတ်နာတော့တေးထားမှတ်ထားတယ်သူကတနေ့ကျရင်တွေ့မယ်ဒီမျိုးသူ့ကိုဒုက္ခပေးလိုက်တာသူဒီလိုနှိပ်ပါတဲ့ဘဝရောက်အောင်သူတို့ဒုက္ခပေးတာဆိုပြီးတော့အဲ့မှာအဲ့ဒီပြဿနာနဲ့ကြုံတဲ့အချိန်ကောသလမင်းကြီးကလည်းစိတ်ညစ်ညစ်နဲ့ဘုရားထံသွားလျှောက်တယ်။ညသောဘုရားရတဲ့အဲ့လိုပဲဘုရားရဲ့မျိုးတွေဟာသူ့ကိုလိန်လည်ပြီးတော့ဒီလိုလှုပ်လိုက်ပါတယ်ပေါ့။ဘုရားကဒီမှာဗာပြောလဲအမျိုးထဲမှာတဲ့အမေနဲ့အဖေဆိုရင်အဖေမျိုးကိုယူရတာတဲ့အဖေမျိုးကိုအဓိကထားတယ်တဲ့။အဖေကမှန်ဖို့ပဲရေးကြည့်ပါတယ်အဖေကတာကူရင်မင်းမျိုးဆိုရင်ဒီဟာလည်းတာကူရင်မင်းမှာပဲပေါ့မျိုးအတူတူပဲပေါ့ဒါနဲ့အဲ့ဒီစကားလေးနဲ့ဘုရားစကားဘုရားလည်းခင်နေတဲ့အတွက်ကြောင့်ဝါလဝခတိယာကသူ့မိဘကကျွန်ဖြစ်ပေမဲ့အဖေဘက်ကမာနမင်းကြီးဖြစ်တော်ကြောင့်မာနမင်းကြီးဖြစ်တော်ကြောင့်ဒါဟာမင်းမျိုးမင်းနွယ်ပါပဲဆိုပြီးကောသလမင်းကြီးကသူ့ຢာဓုငကိုတိုင်းပြန်ပေးလိုက်ပေးလိုက်တော့ဒီကိစ္စကပြဿနာမပေးဘူးမပြီးပဲနဲ့ကောသလမင်းကြီးဘုရားကြောင်းသွားပြီးဘုရားကိုဖူးမြော်တဲ့အချိန်နောက်ပိုင်းမှာအာနာသိန်းနဲ့အိုက်ဇလန်ပြောရင်တော့ရှေ့ကြီးအာနာသိန်းကဒီကကာရယနာဆိုတဲ့ဗန္ဓုလစစ်သူကြီးရဲ့တူဝနေပြီးတော့ဝိဓရူပကိုခေါင်းဆောင်တင်ပြီးတော့ကောသလမင်းကြီးရဲ့အာနာကိုသိမ်းလိုက်သိမ်းလိုက်တဲ့အချိန်မှာဝိဓရူပကကောသလတိုင်းရဲ့ရှင်ဘီရင်ဖြစ်သွားရှာတယ်တဲ့ရှင်ဘီရင်လည်းဖြစ်ကောအဲ့ဒီမှာကပိလပြည်ကိုသွားပြီးတော့ဒါကိဝင်မင်းနေအကုန်လုံးကိုတိုက်ခိုက်ပြီးတပ်ဖြတ်ပြစ်တော့တာပဲကြဲရတော့အဲ့ဒီအချိန်ခါမှာတဲ့ဖရားလည်းရှိပါတယ်ဖရားလည်းသိပါတယ်သိပေမဲ့သူ့ဒါကိဝင်မင်းနေသေမာကြေမာဒါကိဝင်မင်းမျိုးပြုတ်မှာကိုဖရားကမဆောင်လျှောက်ခဲ့ဘူးတဲ့ဒါကြီးဝေမျိုးနွယ်ကိုဘုရားဆောင်းလျှောက်လားမဆောင်းလျှောက်တက်ရှိထင်ရှားရှိပါတယ်ဘုရားပရမတစ်ကြိမ်လောက်နှစ်ကြိမ်လောက်အဟံတာအယံတာနေနေတော့ကာကွယ်ပေးတော်မူခဲ့တယ်တဲ့ဒါပေမဲ့တိတိကျကျမကာကွယ်ပေးခဲ့ပါဘူးဘုရားသည်တဲ့သူ့ရဲ့လူဘဝတုန်းကအမျိုးဒါကြီးဝင်လို့ခေါ်တဲ့ပြညာအမျိုးကိုဆောင်းလျှောက်လားမဆောင်းလျှောက်ဒါကြီးမင်းမျိုးပြုတ်သွားတယ်အမိုင်းကြောင်းမှာဖတ်ကြည့်ဝိဓရူပတတ်လို့အကုန်သိဝိဓရူပလည်းအဲမာနမင်းကြီးတော့ကြံခဲ့တယ်သူ့အဖိုးကြံတဲ့ပုံကိုယ်တွေအကုန်တတ်တယ်တရားမှမချမ်းသူကလည်းအဲ့ဒီမကောင်းမှုအကုသိုလ်ကြောင့်ပြန်လာတဲ့အချိန်ခင်းကမြစ်ကမ်းမှာညဘက်ပေါ့တောင်မြင်ပေါ်မှာအောင်ပွဲခံတဲ့အနေနဲ့မိုးယူတောက်စားပြီးတော့အိပ်ပျော်သွားတဲ့အချိန်ဟိုအခါမဲ့မိုးကရွာပြီးတော့
အထက်ညာကနေပြီးတော့မိုးတီးထန်စွာရွာပြီးမြည်ရလွန်းသွားတဲ့အတွက်ကြောင့်ဝိသရူပနဲ့အပေါင်းပါတွေလည်းပဲမြစ်ထဲမျောပြီးသေးကြ။အဲ့မှာပျက်စီးပုံတွေများအားကြီးပဲတွေ့ရ။ကဲဒီတော့ပြောလို့ရင်းကဖယားကသာဂိဝေမင်းမျိုးကိုစောင့်ရှောက်ခဲ့သလားတဲ့။မစောင့်ရှောက်ခဲ့ပါဘူး။ဘာမျိုးတော့စောင့်ရှောက်လဲ။ကုသိုလ်မျိုးတော့စောင့်ရှောက်။သာဂိဝေမင်းမျိုးကမှန်တာလားကုသိုလ်မျိုးကမှန်တာလား။ကုသိုလ်မျိုးကမှန်တာတဲ့။တော်မလို့မိမိတို့အဲ့ဒါသဘောပေါက်ပါကုသိုလ်ကိုစောင့်ရှောက်နေသမျှလူမျိုးကမပြောက်ပါဘူးတဲ့လူမျိုးပြောက်เสียရှိလားမရှိဘူးစောင့်ရှောက်ဖို့ကဘာစောင့်ရှောက်ရမှာကုသိုလ်ကိုစောင့်ရှောက်ရမှာတဲ့ကုသိုလ်ဖြစ်အောင်နေရမှာတဲ့မိမိတို့မျိုးဟာကုသိုလ်မျိုးဖြစ်တော့ကြောင့်ဘုရားဘာသာတွေမှာထူးခြားတဲ့အချက်ပေါ့ဒါနဆိုတဲ့လူကြတန်းကြတဲ့ကုသိုလ်ကောင်းမှုသည်ဘုရားဘာသာတွေမှာပဲရှိတယ်ဘုရားဘာသာတွေကခဏခဏလှူလားမလှူလားလှူတယ်အကြောင်းမျိုးမျိုးပြပြီးလှူတာလှူတဲ့အခါကျတော့စဉ်းစားကြည့်လှူတဲ့သူဟာလှူတဲ့သူလည်းပဲစိတ်ချမ်းသာတယ်ယူတဲ့သူလည်းပဲဘာဖြစ်လဲစိတ်ချမ်းသာကောင်းမှုကုသိုလ်ဆိုတာအဲ့ဒါပေးလှူတဲ့ဘက်ကလည်းပဲတဲ့ဝမ်းသာကြတယ်ရရှိသွားတဲ့ဘက်ကလည်းဝမ်းသာကြတယ်အဲ့ဒါလို့အပျော်မျိုးဆိုတာဘုရားဘာသာမှာပဲရှိတယ်တဲ့ကိုပစ္စည်းကိုပေးပြီးပျော်ရတာနဲ့ပစ္စည်းရသွားလို့ပျော်တာဗုဒ္ဓဘာသာမှာပဲရှိတယ်အခြားဘာသာတွေမှာကိုရှိကိုသုံးကိုရတာတဲ့ဟာကိုဇနီးမယားသမီးသားတွေအတွက်သုံးသူများကိုပေးလို့ပျော်ရတဲ့အပျော်နဲ့သူများစီကရလို့အပျော်ရှိလားမရှိဘူးတဲ့မရှိဘူးနောက်တစ်ခါသီလလို့ခေါ်တဲ့မတတ်မပြတ်မလိမ်မခိုးမကျူးကျော်မစော်ကားမမူးမရစ်မယမ်းတိတိကျကျလိုက်နာမယ်ဆိုရင်အဲ့ဒါလို့တဲ့ထိခိုက်နစ်နာမှုမရှိဘဲနဲ့စိတ်ချမ်းသာလောက်အောင်ပျော်ရွှင်စရာကောင်းတဲ့သီလကုသိုလ်လည်းပဲဘုရားဘာသာမှာပဲရှိတယ်အခြားဘာသာမှာအဲ့ဒါလို့သီလနဲ့ပျော်ရတဲ့ကုသိုလ်လည်းမရှိအဲ့ဒါလို့အကျဉ်းစားဒါနသီလကုသိုလ်တော်မှမရှိရင်စိတ်ယဉ်ကျေးစေရေးအမှန်တရားကိုသိပြီးလွတ်မြောက်စေရေးဘာဝနာကောင်းမှုကုသိုလ်ဆိုတာတော့ဝေးပြီးခြားမှာလာလာမှမရှိဘူးအဲ့ဒါကြောင့်မလို့ဘုရားဘာသာတွေဟာတဲ့အလွန်ပျော်စရာကောင်းတဲ့ကုသိုလ်ကောင်းမှုလုပ်ငန်းတွေဒီဘာသာဝင်တွေမှာကုသိုလ်ကောင်းမှုလုပ်ငန်းတွေအတိအကျရှိပါတယ်။အဲဒီကုသိုလ်ကောင်းမှုလုပ်ငန်းတွေကလည်းဆောင်ရွက်ပြီးရဆိုရင်လူတိုင်းစိတ်ချမ်းသာတယ်။ပြုလုပ်တဲ့သူလည်းစိတ်ချမ်းသာတယ်။ကြုံတွေ့ရတဲ့သူလည်းစိတ်ချမ်းသာတယ်။ဒါကြောင့်အဲဒီကုသိုလ်ကောင်းမှုဆိုတာအမျိုးအားဖြင့်ပြောရင်လူတွေဟာကုသိုလ်မျိုးဖြစ်သောကြောင့်ဖယားစောင့်ရှောက်ခဲ့တဲ့အမျိုးပြောပါဆိုရင်ဘာမျိုးစောင့်ရှောက်လဲ။ကုသိုလ်မျိုးသူ့ရဲ့တာဂိဝေမင်းမျိုးသူစောင့်ရှောက်လား။မဆောင်ရှောက်မဆောင်ရှောက်ယုံနေမကဘူးသာဂိဝေမင်းမျိုးဆက်ကြီးပြုတ်သွားအောင်တော့မှဘုရားကဆောင်ရွက်ခဲ့တယ်လို့ပြောလို့ရသူကိုယ်တိုင်ကသုတ္တရဏမင်းကြီးကွယ်လွန်နှိမ့်စရောက်ရင်ရှင်မြင်ဖြစ်မှာရှင်မြင်ဖြစ်ကိုမယူခဲ့ဘူးရှားဖွေရေးနဲ့အုတ်ချုပ်ရေးကိုသူကအလိုမရှိဘူးရှားဖွေရေးဒုက္ခနဲ့အုတ်ချုပ်ရေးဒုက္ခအကောင်မဟုတ်ဘူးဆိုပြီးတော့အဲ့ဒါကိုစွန့်လွတ်ခဲ့။အဲသူကလေးကလွတ်သွားတဲ့အခါမှာသုတ္တရဏမင်းကြီးကဘာမျော်လင့်လဲ။ညီတော်နန္ဒမင်းသားမေတော်မဟာပဇာပတိဂေါတမီကနေမွေးတဲ့ဖေရူမေခွဲနန္ဒမင်းသားကိုတဲ့မျော်လင့်ခဲ့တယ်။ရှင်ဘီရင်ဖြစ်ထီးနှံအောက်ချုပ်ပြီးတော့ဒါကိုလည်းဘုရားကနန္ဒမင်းသားကိုယဟန်ဝတ်ပေးပြီးယဟန္တာဖြစ်တဲ့အတီဟောပြောပြီးအဲ့ဒီဘယင်မျိုးကိုတစ်ချက်ဖြုတ်ခဲ့တယ်ဒါပေမဲ့ဒုက္ခရဏမင်းကြီးကမလျှော့ဘူးအဖေတွေမရှိဘူးညီတွေမရှိဘူးဆိုရင်သားရှိသေးတယ်ရာဟုလာရာဟုလာကိုထီးမွေနန်းလျာဖြင့်မျော်လင့်တယ်မျော်လင့်ပေမဲ့ဘုရားကမျိုးပြုတ်ချတယ်ရာဟုလာမွေတောင်းတဲ့အခါမှာကိုရင်ဝတ်ပေးလိုက်တယ်ဒါကြောင့်မင်းမျိုးကနောက်ဆက်เสียမရှိတော့အဲ့ဒီမှာတင်မျိုးဆက်ကပြတ်တော့တာဒီကြတဲ့ဝိဓရူပကရှိနေတဲ့ပုံကိုယ်တွေအကုန်လုံးတတ်လိုက်တဲ့အခါကျတော့လုံးဝကိုမျိုးပြုတ်သွားတယ်ဖယားကသဘောတရားရေးရာနဲ့မျိုးကိုဖြုတ်တယ်ဝိသရူပကတော့ပုဂ္ဂိုလ်တ attva တွေရှိသမျှအကုန်တတ်ပြီးမျိုးဖြုတ်ပလိုက်အဲဒီတော့ဖယားကပြဉ္ညာမျိုးကိုကာကွယ်စောင့်ရှောက်လားမစောင့်ရှောက်ပါဘူးပြဉ္ညာဆိုတဲ့အပြောဆိုအသုံးနှုံးနေဆိုတာရှိလဲမရှိဘူးပျောက်လဲမပျောက်ဘူးမရှိလဲမရှိမပျောက်လဲမပျောက်တဲ့အတွက်တံပိုးထားเสียမရှိတဲ့ကိစ္စနာမည်ဟာရှိလားမရှိပါဘူးပျောက်လားဆိုတော့လည်းမပျောက်ပါဘူးနာမည်ရှိလားဆိုရှိတယ်ဆိုရင်ပြဆိုရင်ပြလို့ရလားမရဘူးရေးလို့တော့ရရင်ရမယ်ပြောလို့တော့ရရင်ရမယ်နာမည်ဟာအကောင့်ထဲအနေနဲ့ပြလို့ရလားမရဘူး
အဲ့တော့နာမည်ဟာရှိလားဆိုရင်မရှိဘူးပြလို့မှမရပဲမရှိဘူးပြောက်လားဆိုတော့လည်းပဲမပြောက်ဘူးဒါကြောင့်မလို့မရှိမပြောက်တဲ့အရာတန်ဖိုးထားစရာလိုလားမလိုတန်ဖိုးထားစရာမလိုတဲ့အတွက်သာဂိဝေမင်းမျိုးလို့ခေါ်သောအမိနာမပြညတ်သည်မရှိမပြောက်တဲ့အရာမလို့ဘုရားကဒါအမှန်တရားမဟုတ်ဘူးဆိုပြီးတော့အဲ့ဒီမျိုးပြုတ်ချင်းပြုတ်ပါစေသူကတော့ပူပေါင်းပြီးတော့အဲ့ဒီမျိုးကိုဖြုတ်ပစ်ခဲ့သေးတယ်တဲ့ကဲဒါဆိုရင်မိမိတို့အမျိုးဘာသာသာသနာနဲ့ပတ်သက်ပြီးတော့မှန်ကန်သောသဘောထားနဲ့မှန်ကန်တဲ့လောက်ရဆိုတာသဘောပေါက်သွားတယ်။တကယ်တော့မိမိတို့စောင့်ရှောက်ကမှာကဘာမျိုးလဲ။ကုသိုလ်မျိုးကိုသာစောင့်ရှောက်။ကုသိုလ်မျိုးရှိနေသမျှအဲ့ဒီကုသိုလ်နဲ့ကောင်းမှုနဲ့နေတဲ့လူမျိုးလည်းပဲပျောက်ပါမလား။မပျောက်ဘူး။ဘာသာယူဝါဒလည်းပျောက်မလား။မပျောက်ဘူး။ဒါအောင်မိမိတို့စောင့်ရှောက်ရမယ်။မျိုးဘာသာသာသနာအဲ့ဒါပဲ။အဲကဲ၍များမိမိတို့ကငါတို့ကတော့ဗုဒ္ဓဘာသာပဲငါတို့ကဘာလူမျိုးပဲဆိုသူများကိုသွားရန်လိုနေမယ်ဆိုရင်ဘာမျိုးပျောက်သွားလဲကုသိုလ်မျိုးပျောက်ပြီတဲ့ဒေါသဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်ဆိုရင်မျိုးပြုတ်မလားမပြုတ်ဘူးလားမူရင်းမျိုးပြုတ်သွားလိမ့်မယ်တဲ့မူရင်းမျိုးကဘာမျိုးကုသိုလ်မျိုးကဲရိုက်တော့အဲ့ဒါလေးကမှန်ကန်တဲ့လက်ညွန့်ချက်ကိုဒီရာဟုလဝါဒသုတ်တံဒေသနာတော်မှာတွေ့ရတယ်ရှင်ရာဟုလကိုဘုရားကစောင့်ရှောက်တာသာသမီအနေနဲ့စောင့်ရှောက်တာမဟုတ်ဘူးဒီကလေးဒီတဲ့ကုသိုလ်ကောင်းမှုတွေအများကြီးရှိခဲ့တယ်အဲ့ဒီကုသိုလ်ကောင်းမှုမျိုးလေးပြုတ်သွားမှဆိုလို့မကောင်းတဲ့အတွေ့ဝင်ယုံနေတဲ့တားမြစ်ပိတ်ဆို့ပလိုက်ပါတယ်တဲ့ဘာမျိုးပြုတ်မှဆိုလို့ကုသိုလ်မျိုးပြုတ်မှဆိုလို့ဒါကြောင့်မလို့မိမိတို့ရထားတဲ့တန်ဖိုးရှိတဲ့အဖို့တန်တဲ့ကုသိုလ်မျိုးမပြောက်ပြက်ရေးအတွက်မိမိတို့စောင့်ရှောက်ပါတဲ့ကုသိုလ်မျိုးကိုစောင့်ရှောက်သည်နဲ့အမျှမိမိတို့မူရင်းအားဖြင့်အဲမိမိတို့ယခုလက်ရှိနာမည်တတ်ထားတဲ့မွန်မြမာရခိုင်ရှမ်းကချင်ကရအစရှိတဲ့မျိုးလည်းပဲပျောက်မှာမဟုတ်ပါဘူးကုသိုလ်မျိုးမှမပျောက်ရင်နာမည်တတ်ထားတဲ့မျိုးလည်းပျောက်နိုင်သေးလားမပျောက်နိုင်ဘူးဟိုနာမည်တတ်ထားတဲ့မျိုးကတော့သူများဖြည့်ဆည်းရင်လည်းပဲပျောက်သွားနိုင်တယ်တဲ့နောက်တစ်ချက်ကိုယ်ဘာသာကိုဖြည့်ဆည်းရင်လည်းပျောက်သွားနိုင်တယ်တဲ့ဒါမှမလို့ကာကွယ်လို့ရတဲ့မျိုးနဲ့ကာွယ်လို့မရတဲ့အမျိုးရှိပါတယ်။ဘုရားလက်ထက်ကဖြစ်ရလေးတွေကြည့်ပြီးတော့ဘုရားကရာဟုလာကိုစောင့်ရှောက်သွားတဲ့အခါမှာနာဂီဝင်မင်းအနေနဲ့စောင့်ရှောက်တာလဲ၊တာဂီဝင်မင်းမျိုးအနေနဲ့စောင့်ရှောက်တာလဲမဟုတ်ဘူး။ရှင်သာမဏေတပါးအနေနဲ့စောင့်ရှောက်တာလဲမဟုတ်ဘူး။ဘာမျိုးကိုစောင့်ရှောက်သွားတာလဲ။ကုသိုလ်မျိုးကိုစောင့်ရှောက်သွားတာ။အဲ့ဒီကုသိုလ်မျိုးပျောက်ပြီးတော့အကုသိုလ်မျိုးတွေရောက်လာမှဆိုလို့လိန်လည်မှုဆိုတဲ့အကုသိုလ်နော်အကုသိုလ်မျိုးကိုတုံသွားစေနိုင်တဲ့လိန်လယ်မှုဆိုတဲ့အကုသိုလ်မျိုးမဖြစ်ပါစေနဲ့ဆိုပြီးတော့ဘုရားကကာကွယ်စောင့်ရှောက်တားဆီးပေးခဲ့တယ်။နောက်တစ်ခါမကောင်းတဲ့အတွေးတွေလောဘအတွေးလူချင်းတတ်မဲ့နှင်းတတ်တဲ့ယာဒုယာယေအာနာယယေစီစိန်ခံစားရယေဆိုတဲ့ကာမဂုဏ်အာယုံတွေးလောဘအတွေးအကုသိုလ်မျိုးတွေကြီးထွားလာမှဆိုတဲ့အတွက်ကြောင့်ရှင်ရာဟုလာမကောင်းတဲ့အတွေးလေးဝင်မိတာနဲ့တပြိုင်တည်းဘုရားကကာကွယ်စောင့်ရှောက်တားဆီးပေးသွားတော်မူခဲ့တယ်တဲ့ဘုရားရဲ့ကာကွယ်တားဆီးစောင့်ရှောက်ပေးချက်ရှင်သာရိပုတ္တရာတို့အစရှိတဲ့ယဟန္တာပုဂ္ဂိုလ်တွေရဲ့ကာကွယ်တားဆီးစောင့်ရှောက်ပေးချက်အရရှင်ရာဟုလာဟာနောက်ပိုင်းမှာကုသိုလ်မျိုးတို့ရဲ့အထောက်ပံ့နဲ့အတီးပွင့်ဖြစ်တဲ့ယဟန္တာအဆင့်ထိအောင်ရောက်ရှိသွားတော်တာပဲတဲ့အဲဒါကြောင့်မလို့မိမိတို့အတွက်လည်းပဲမှန်ကန်တဲ့လမ်းညွန်ချက်ဒီအဲ့ဒါလိုသဘောတရားအဖြစ်သိထားဒီနေရာမှာဒါကကလေးဘဝနဲ့လူလတ်ပိုင်းဘဝကလေးဘဝဟန်ဆောင်နေထိုင်တတ်တဲ့အခြေအနေနဲ့လူလတ်ပိုင်းဘဝအပြော်တွေမှာတဲ့အတွေးဝင်လာတဲ့အခြေအနေကာကွယ်တားဆီးပေးနိုင်ဖို့တရားဓမ္မများပဲရှိပါသေးတယ်တဲ့နောက်တစ်ခါယဟန္တာဖြစ်တဲ့အထိနောက်တစ်ချက်မိမိတို့သိထားမယ်ချက်လက်များအဲ့ဒါတွေဟာရှင်ရာဟုလာကိုမြတ်စွာဘုရားဟောတဲ့အထဲမှာအများကြီးရှိပါသေးတယ်။ကဲအဲ့ဒါနဲ့ပတ်သက်ပြီးတော့အမျိုးဘာသာသာသနာနဲ့ပတ်သက်ပြီးတော့မိမိတို့ရှင်းရှင်းလင်းလင်းနားလည်ကြပါ။ကုသိုလ်မျိုးတည်တာမိမိတို့မျိုးအေးလူဖြစ်နေရတဲ့ဒါနဲ့အကုသိုလ်တွေနဲ့အကုသိုလ်စိတ်တွေနဲ့အကုသိုလ်လုပ်တွေနဲ့အကုသိုလ်ကောင်းတွေဆိုရင်တော့အဲ့ဒါအမျိုးပြက်တွေဖြစ်တော့ကြောင်းအဲ့လိုဟာမျိုးကိုတော့သူ့နေရာနဲ့သူနေပါစေတဲ့အပေါင်းအသင်းရောင်းဝယ်ဖောက်ကပြောဆိုအဆက်ဆံမပြုတ်လောက်ကြပါနဲ့ပြုတ်လုံးမိရင်ကိုမျိုးလည်းပဲပြက်သွားနိုင်တယ်တဲ့ကုသိုလ်မျိုးပြက်သွားနိုင်တယ်ဒါကြောင့်မလို့အကုသိုလ်ဆိုရင်เนาะမကောင်းတဲ့အတွေးခေါ်ယူဆတွေနဲ့မိမိတို့စိတ်ထဲကလည်းဖယ်ရှား
မကောင်းတဲ့အတွေးခေါ်ယူဆတွေနဲ့ပြုမှုပြောဆိုနေထိုင်ပြုလုပ်ကြတဲ့ကျင့်သုံးလိုက်နာကြတဲ့ပုဂ္ဂိုလ်တွေကိုလည်းပဲသူ့တိုင်းထားပြီးတော့အဲ့ဒါမိမိတို့ရှောင်တိန်နိုင်ကြဖို့ဒါဆိုလို့ရှိရင်မိမိတို့ဒီမာယာဥလောဝါဒယာဥလောဝါဒဒေသနာတော်ရအမျိုးဘာသာသာသနာအမှန်တကယ်စစ်စစ်ကာကွယ်စောင့်ရှောက်တဲ့ပုဂ္ဂိုလ်တွေဖြစ်သွားကြပါလိမ့်မယ်။ယတိတော့အစတုန်းကပြောခဲ့တဲ့အချက်တွေကိုပြန်ပြီးချုပ်ကြည့်ရရင်မိမိတို့ဘဝမှာအမှားနည်းဖို့အတွက်ဘာလိုအပ်လဲ။အတိများဖို့လိုအပ်ပါတယ်။အတိများရင်ဘာနည်းမလဲ။အမှားနည်းမယ်။အဲဒီလိုအမှားတွေနည်းတဲ့တရားကိုမြဲဖို့အတွက်ကြတော့ဘာထားဖို့လိုလဲ။သတိထားဖို့လိုပါတယ်။သတိမထားရင်တော့ဒီတရားဟာပျောက်ကွယ်သွားမှာပဲ။သတိထားနိုင်ဖို့အတွက်မိမိတို့ကိုယ်ကိုတွန်းအားပေးတဲ့အခါမှာတစ်ကြိမ်နဲ့မရပါဘူး။ဘယ်နှကြိမ်အောင်တွန်းအားပေးရမလဲ။၃ကြိမ်။ပထမတစ်ကြိမ်ကအချက်ပေးလိုက်တယ်။ဒုတိယကြိမ်ကစုစည်းပြီးတော့တတိယကြိမ်ကအလုပ်ငန်းစတင်ခြင်းဆိုတာအဲ့ဒါလောက်နဲ့နှိုးဆော်ပေးရပါတယ်တဲ့။ဒါကြောင့်မလို့မိမိတို့တည်ထားတဲ့အချက်တွေကိုတစ်ကြိမ်နဲ့အခုနားထောင်ရုံကိစ္စမပြီးပါဘူး။နောက်တစ်ကြိမ်နောက်တစ်ကြိမ်ထပ်မှန်ပြီးတော့စူးစမ်းပြီးတော့ခိုင်မြဲဖို့ဆက်လက်